ซิมาปริตามยาอารมณ์เป็นเพลงลาบากมยาเซปเตมาลาคนยันนี่มิซิมานิวซาวามิซิมาตระเรนอซิซิงานิจูซูบาร์เรจันโนกิมุบาอะคูตินเซปิเมตระเรนริการโรนายงานโนอไตเป็นคันปกกูเนปงมันตุ้ยส่งมูชิเดโลสิกองซีเปียวเรตระเรนမြန်မာအရေးကိုအာဆီယံရဲ့ဥက္ကဋ္ဌဟောင်းအတင်းနဲ့လာမယ့်ဥက္ကဋ္ဌတို့သုံးပွင့်ဆိုင်ပူးပေါင်းဖြေရှင်းမယ်ဆိုတဲ့သတင်းမြန်မာနောက်တပ်ပုံသတင်းထောက်ကိုစိုက်စော်တိုက်ကိုထောင်တန်းနှစ်20ချမှတ်တဲ့သတင်းမင်းကင်းမြို့လျှက်စစ်ရုံတိုက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်2ဦးတိဆုံးပြီးလက်နက်ခဲယမ်းတချို့တင်းစေးရမိတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စစ်ဝင်စားဖွဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့ပုံမှန်တွေ့ဆုံမှုရှိကြောင်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူမူချုပ်ဇော်မင်းထွန်းကပြောကြောင်း BBC Burmese ကစက်တင်ဘာလ6ရက်နေ့မှာရေးသားဖော်ပြပါရယ်ဒေါ်အောင်ဆန်းစုကြည်ကိုစစ်ကောင်စီတာဝန်ရှိသူတွေတွေ့ဆုံတာဟာပုံမှန်ဆောင်ရွက်နေတဲ့လုပ်ငန်းတစ်ခုဖြစ်ကြောင်းမူချုပ်ဇော်မင်းထွန်းက BBC Burmese ကိုဖေဆုခဲ့ပြီးဖမ်းဆီးထားတဲ့နှစ်နှစ်ကျော်အရင်တွေ့ဆုံခဲ့တဲ့အကြံအရေးအတွက်ကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိခဲ့ကြောင်းသိရပါရယ်ဖန်စီချုံအောင်ခံထားရတဲ့ဒေါ်အောင်ဆန်းစုကြည်မှာလွန်ခဲ့တဲ့နှစ်ပတ်ကသွားနာတဖုံးရောင်ဝေဒနာကိုခံစားခဲ့ရပြီးပြင်ပဆရာဝန်နဲ့ကိုတာခွင့်ပေးဖို့တင်ပြခဲ့ပေမဲ့လည်းစစ်ကောင်စီဘက်ကခွင့်ပြုခြင်းမရှိသေးကြောင်းနေပြည်တော်အချုပ်ထောင်နဲ့နေဆက်တဲ့အတိုင်းဝဲထံကသိရပါတယ်ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးနေကောင်းသွားပြီးလို့သာကြားသိရပြီးစစ်ကောင်စီတာဝန်ရှိသူတွေပုံမှန်တွေ့ဆုံမှုနဲ့ပတ်သက်ပြီးမသိရှိကြောင်းအချုပ်ထောင်နဲ့နေဆက်သူတို့ကမင်းစမောပြောပါရယ်ဒါအပြင်အမှုကိစ္စအတွက်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့လိုအပ်တဲ့အတွက်တွေ့ခွင့်ပေးဖို့သူရဲ့ရှေ့နေအဖွဲ့ကအခုနှစ်ဆမှစပြီးအကြိမ်ကြိမ်တင်ပြထားမှုကိုလည်းစစ်ကောင်စီဘက်ကခွင့်ပြုခြင်းမရှိသေးကြောင်းသိရပါရယ်ခင်ဗျာမြန်မာအရေးကိုအာဆီယံရဲ့ဥက္ကဋ္ဌဟောင်းအတင်းနဲ့လာမယ့်ဥက္ကဋ္ဌတို့သုံးပွင့်ဆိုင်ပူးပေါင်းဖြေရှင်းမယ်လို့ဆိုပါရယ်ဒီတဲ့ရင်အပြည့်စုံကိုကိုရဲရှင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအရှိတောင်အာရှနိုင်ငံများအစည်းအရုံးအာဆီယံရဲ့အတိတ်ပစ္စုပန်နဲ့အနာဂတ်ဥက္ကဋ္ဌတွေသုံးပွင့်ဆိုင်ချိတ်ဆက်ပြီးမြမအရေးကိုကင်တွယ်မဲ့အစီအမံတစ်ခု Tricolor Model ကိုကျင့်သုံးသွားဖို့အဖွဲ့ဝင်နိုင်ငံတွေကသဘောတူလိုက်ပါတယ်မြမအရေးကိုအာဆီယံဘက်ကနေကင်တွယ်ဖြည့်ရှင်းဖို့အားထုတ်မှုတစ်ခုအနေနဲ့နိုင်ငံရေးဥဆောင်ဥရွက်သုံးဦးတွဲဘက်အဖွဲ့ထူထောင်ဖြည့်ရှင်းမယ်လို့အင်ဒိုနီးရှားနိုင်ငံဂျာယီဝင်ကြီးရတ်နိုမာစုတီကပြောလာတာပါမြမအခြေအနေကိုတစ်နှစ်အတွင်းပြောင်းလဲအောင်ဘယ်သူမှမလုပ်နိုင်တာကြောင့်မြမပြည်သူတွေကိုစက်ပြီးကူညီမဲ့အာဆီယံရဲ့ဂတိကဝတ်အရာနိုင်ငံရေးဥဆောင်ဥရွက်သုံးဦးတွဲဘက်အဖွဲ့ကိုပေါ်ဆောင်ဖို့ရှိပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်စစ်တပ်အာဏာသိမ်းထားတဲ့မြမနိုင်ငံကို2026ခုနှစ်အာဆီယံဥက္ကဋ္ဌနေရာဆက်ကံခွင့်ကနေဖယ်ရှားဖို့သဘောတူခဲ့တဲ့အပြင်အခုလိုသုံးပွင့်ဆိုင်ညှိနှိုင်းဖြည့်ရှင်းမှုပုံစံကိုပါပြိုးထောင်ကျင့်သုံးဖို့အင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်မှာစက်တင်ဘာလ5ရက်ကကျင်းပခဲ့တဲ့အာဆီယံထိပ်သီးဆွေးနွေးပွဲမှာဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီသုံးပွဲဆိုင်အစီအမံကိစ္စနဲ့မြန်မာကိုအာဆီယံဥက္ကဋ္ဌနေရာမပေးဖို့ဆုံးဖြတ်လိုက်တာတွေဟာမြန်မာအကြက်တဲနဲ့ပတ်သက်ရင်အဖွဲ့ဝင်နိုင်ငံတွေကြားမှာပို့ပြီးညီညီညွတ်ညွတ်လှုပ်ဆောင်လာနေတယ်ဆိုတာကိုပြသနေတာဖြစ်တယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်။လက်ရှိအာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားဟာမြန်မာအရေးပါဝင်ပတ်သက်သူတွေအားလုံးနဲ့တွေ့ဆုံမှုပေါင်း140ကျော်လှုပ်ထားခဲ့တယ်လို့တမရဂျိုကိုဝီဒိုတို့ကိုယ်တိုင်ထုတ်ဖော်ပြောထားပါဗျ။အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကတော့မကြခင်အာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်ပြောင်းလဲတာဝန်ယူတော့မဲ့လာအိုနိုင်ငံအနေနဲ့အင်ဒိုနီးရှားကတည်ဆောက်ထားတဲ့အခွင့်အရေးကိုဆက်လက်တည်ဆောက်ဖို့တိုက်တွန်းလိုက်ပါဗျ။အာဆီယံဥက္ကဋ္ဌအသစ်ဟာလာအိုနိုင်ငံဖြစ်ပြီးတော့လာအိုဟာတရုတ်နိုင်ငံရဲ့ဩဇာခံနိုင်ငံမျိုးဖြစ်နေတဲ့အပြင်အာဏာသိမ်းမြန်မာစစ်ဘုချုပ်တွေကိုထိတွေ့ဆက်ဆံမှုတွေပြုလုပ်နေပါဗျ။Tricolor Model နဲ့ချီးကပ်မဲ့ပုံစံကြောင့်လာအိုဟာအာဆီယံဥက္ကဋ္ဌတာဝန်ယူထားချိန်မှာမြန်မာအရေးအထူးကိုယ်စားလှယ်ခန့်အပ်တာအပါအဝင်မြန်မာအရေးချင်းကပ်လှုပ်ဆောင်မှုတွေမှာတနိုင်ငံတည်းဆုံးဖြတ်လုပ်ကိုင်လို့မရတော့ဘဲအာဆီယံဥက္ကဋ္ဌဟောင်းလာမယ့်ဥက္ကဋ္ဌနိုင်ငံတွေနဲ့ပါညှိနှိုင်းဆောင်ရွက်ရတော့မဲ့ပုံစံဖြစ်လာတယ်လို့အာဆီယံအရေးလေ့လာသူအချို့ကဆိုပါတယ်မြန်မာစစ်တပ်ဟာအဲ့ဒီဘုံသဘောတူညီချက်တွေကိုလေးစားလိုက်နာမှုလက်တွေ့အကောင့်ထဲပေါ်မှုလုံးဝမရှိဘဲမျက်ကွယ်ပြုထားတဲ့နောက်အာဆီယံအဖွဲ့ရဲ့ဆွေးနွေးပွဲအစီအစဉ်တွေညီလာခံတွေမှာမြန်မာနိုင်ငံကိုစားပြုနိုင်ငံရေးကိုယ်စားလှယ်တွေကိုမဖိတ်ကြားဘဲခြံလှပ်ပြီးတုံ့ပြန်ထားခဲ့ပါတယ်။စစ်ကောင်စီကတော့အာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့အာဆီယံဗတိညင်စာတမ်းပါပြဋ္ဌာန်းချက်တွေနဲ့အခြေခံမူတွေကိုတိကျစွာလေးစားလိုက်နာပြီးအဖွဲ့ဝင်နိုင်ငံတနိုင်ငံရဲ့ပြည်တွင်းရေးကိုအခြားနိုင်ငံကဝင်ရောက်ဆွတ်ဖက်ခြင်းမပြုဖို့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။
မြန်မာနောက်သတင်းဌာနရဲ့တပ်ပုံသတင်းထောက်ကိုစိုက်စော်တိုက်ကိုစစ်ကောင်စီကစက်တင်ဘာလ6ရက်နေ့မှာအလုတ်ကျန်းနဲ့ထောင်ဒဏ်ည20ချမှတ်လိုက်ကြောင်းမြန်မာနောက်မှထုတ်ပြန်ပါတယ်။ရန်ကုန်မြို့အင်းစိန်အချင်းထောင်ထောင်တွင်တရားရုံးမှအခုလိုအမိန်ချမှတ်လိုက်တာဖြစ်ပြီးပုံမှန်လေးခုနဲ့တရားစွဲဆိုထားတယ်လို့ကနအိုးချားသိရပေမဲ့လည်းဘယ်ပုံမှန်အတွက်အမိန်ချမှတ်ခဲ့ကြောင်းကိုတော့အတိအကျမသိရသေးကြောင်းဖော်ပြထားပါတယ်။ကိုဆိုင်စော်တိုက်ကိုစွဲဆိုထားတဲ့ပုံမှ၄ခုမှာတဘာဝဘီအန်ဒဲဆရာစီမံခန့်ခွဲမှုဥပဒေပုံမှ20ခွန်ဆူဘူအောင်လှုံ့ဆော်မှုဆိုင်ရာရာဇတ်တကြီးဥပဒေပုံမှ905ကာဂျီစစ်တွယ်ရေးဥပဒေပုံမှ66ဂဟာဂျီနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုဆိုင်ရာဥပဒေပုံမှ124ထုတ်ဖြစ်ကြောင်းသိရပါတယ်အသက်40အရွယ်ရှိတဲ့ကိုဆိုင်စော်တိုက်ဟာမူခါမုံတိုက်တန်ခံစားခဲ့ရတဲ့ရခိုင်ပြည်နယ်အခြေအနေတွေကိုသွားရောက်မှတ်တမ်းရယူစဉ်ပြီးခဲ့တဲ့မေလ23ရက်နေ့ကစစ်တွေမြို့မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲ့ဒီနောက်ကိုဆိုင်စော်တိုက်ကိုစစ်တွေမြို့စစ်ကြောရေးနဲ့ရန်ကုန်မြို့စစ်ကြောရေးတွေမှာတပတ်ကြာကြာအောင်စစ်ဆေးခဲ့ပြီးတောင်တကုံမြို့နယ်တရားရုံးမှာချုပ်ရက်ရမန်ယူကဂျွန်လအရင်ကအင်းစိန်ထောင်ကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။ကိုဆိုင်စော်တိုက်ဟာစစ်ကောင်စီမှဖမ်းဆီးပြီးနောက်တောင်တကုံတရားရုံးမှာရမန်ရယူရာကလွဲလို့ဒီနေ့ဒီအချိန်ထိဘယ်တရားခွင်စစ်ဆေးမှုခုခံခြေပါခွင်ရှေ့နေ၅ရန်ခွင်မြမရရှိခဲ့ပါဘူးစစ်ကောင်စီဟာမြန်မာနိုင်ငံအရင်အာဏာသိမ်းပြီးနောက်ပိုင်းမှစတင်ကတရင်လွတ်လပ်ခွင့်ကိုနေမျိုးစုံနဲ့ပိတ်ပင်နေပြီးတရင်သမားတွေကိုလည်းဖမ်းဆီးအရေးရှိမှုတွေပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာမင်းကင်းမြို့လျက်စစ်ရုံတိုက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးလက်နက်ခဲယမ်းတချို့သိမ်းဆည်းရမိပါတယ်ဒီသတင်းအပြည့်အစုံကိုကိုလွဲမိုးကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းမင်းကင်းမြို့အနီးလျက်စစ်ရုံတွင်ထိုင်ရှားတဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသကာဝေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးလက်နက်ခဲယမ်းအချို့သိမ်းဆည်းရမိတယ်လို့သိရပါတယ်စက်တင်ဘာ9ရက်နေ့ညနေပိုင်းမှာဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်ပြီးဒီမစ်ရှင်အတွက်9ရက်ခန့်အချိန်ယူကြိုတင်ပြင်ဆင်ခဲ့ရတယ်လို့ကျောင်းသားတော်လှန်ရေးတပ် SRM မှာတမူးဆရာဆန်ကအခုလိုပြောပြပါဗျ။ဒီရုံးကတော့ဒီရင်းရင်းမြို့ဦးဝင်းတို့ကအနည်းကဆုံးကမြို့ဝင်တို့အနည်းကဆုံးကတပည့်တို့တို့ကအနည်းကြီးကြီးကြီးနားကိုရင်းနှီးစခန်းကိုကျွန်တော်တို့ဒီတိုက်ခိုက်ဖို့တော့အချိန်ဟိုင်းအောင်ပြီးကြီးကြီးနားကိုတို့ကခေါင်းအောင်မိုင်းကျွန်တော်ရှင်းရတယ်စစ်ကောင်စီတပ်သားတွေထိုင်ချတဆွဲထားတဲ့နေရာကိုဝင်ရောက်တိုက်ခိုက်ခဲ့ရတာကြောင့်လဲအခက်ခဲတွေရှိခဲ့ကြောင်းဆရာဆန်ကဆက်ပြောပါဗျ။ဟုတ်ကဲ့အခက်ခဲရကြတော့ကျွန်တော်တို့မှာဒီအားလုံးလက်နက်ငယ်ရှိမှုရင်းရှိရမှာလက်နက်ဒီ RPG နဲ့လက်ထောက်တွေတောင်းနေကျွန်တော်ဆက်လက်တို့ကဘယ်လိုဆက်လက်တို့ရှိခဲ့ကြတော့အနည်းငယ်အချိန်ကိုကြာကြာရင်းရမှာတိုက်ခိုက်ခဲ့ရတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်သားတိုက်ဆုံမှုများရှိပြီးလက်နက်ခဲယမ်းနှင့်မြန်မာကျပ်ငွေချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆရာဆန်ကဆက်၍ပြောပြပါဗျာ။အဲ့တော့ကျွန်တော်တိုက်ခိုက်ခဲ့ရတော့သူတို့မှာထွက်ပြေးခြင်းရှိတယ်။ထွက်ပြေးခြင်းရှိရောဒီလက်နက်ကနေရမြန်တက်လက်တရားရှိနေတယ်ဗျာ။ဒီတော့ပြေးတော့ငါနည်းနည်းအောင်ကတော့ပြန်ဆုံးနေတယ်။ဒီတော့ကျွန်တော်ကားပိုင်းတနည်းရတယ်။အတူတူ56ကြီးရတာတော့326တောင်းရတယ်။ဒီကနေ့ပိုင်းဒီကတော့တောင်းတရကူလာဒီလက်ကတော့ဘလုံးနဲ့အဆန်6တင်းခွဲဟန်ဒီလေးစီချာတက်ပစ္စည်းတွေရောအရင်လေးကနေတင်းစီရမှခဲ့ရလက်တလုံးမင်းကြီးမျိုးနယ်မှာစစ်ကောင်စီတပ်ရဲ့စီရေးလှုပ်ရှားမှုများနဲ့ပတ်သက်ပြီးပြူစော်ရီချေးရွာများမှာပြည်သူစစ်ဖွဲ့ဝင်ပြူစော်ရီများရဲ့စီရေးစွန့်ရင်နဲ့စစ်ကောင်စီတပ်က၎င်းတို့ကိုထိ ंछ ုပ်ထားတဲ့အခြေအနေများကိုကျောင်းသားတော်လှန်ရေးတပ်ဖွဲ့ဆရာဆန်ကအခုလိုရှင်းပြပါဗျာလုံးမှာတော့ကျွန်တော်ခံကြည့်တော့မယ်ဆိုရက်တိုက်ချင်သိပ်ပေါ်တိုက်ချင်သိပ်ကတော့တော်တော်များများနေကျွန်တော်ဒီရဲပေါ်ကမတိုက်လို့သိရင်းခံတယ်။အဲကြောင့်တက်ပြီးကျန်တဲ့ကွာနေမိခါဖြစ်တဲ့အတွက်ကျွန်တော်တိုက်ရမှန်းတွေ့ကြည့်။ဒီချော်တီကြီးရယ်ကျွန်တော်ဆောက်ကားဆောက်လို့ထိကြလက်စီတော့ကျိုးပြရဒီငွေမနေရလို့ရှိတယ်။ပြီးရင်ငွေရမယ်ဆိုရင်ကျွန်တော်အခွင့်အရေးပေါ့တော့မှတော့တော့လောက်ပိုင်းခင်းနေရှိတယ်။ဒီကတော့ဒီကိနဲ့တက်ပြီးပန်းတော့ဒီပဲလို့ရရယ်ဒီနောက်ကျတော့အင်းငယ်နဲ့အင်းအားတိုင်းခွင့်ရှိတဲ့ဒီဒီမိုင်းတစ်ခါပေါင်းခွင့်ရှိရလို့ပြီးတော့ဒီကံလေးလက်နဲ့ဒီကံလေးရောင်းစားခွင့်လည်းရှိတာကိုအဲ့တော့ခိုးပြီးလောက်တာဆိုအခွင့်နားတယ်တချို့ကျတော့အကြောက်တရားနဲ့ခိန်းထုတ်တယ်တချို့ကျတော့ဒီရလိမ့်မှုပေါ့။ဒါမျိုးနဲ့ကျွန်တော်မြင်ခဲ့ရတဲ့အခြေအနေရှိကြရဟုတ်ကဲ့ထ
ထိုတိုက်ခိုက်မှုများကိုကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF မင်းကြီးမျိုးနယ်အမှတ်နှစ်တရင်တကွဲနှင့်တင်လွာဒေါင်းမင်းပါကဖမင်းကြီးမျိုးနယ်ပါကဖဟော့ဖိုက်တာနှင့် MPDF တို့ပူးပေါင်းထားတဲ့တပ်ပေါင်းစုတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ထို့အပြင်ဩဂုတ်28ရက်နေ့ကလည်းမင်းကြီးမျိုးနယ်ကံပြူချေးရွာကိုဒေသကော်မတီတပ်ပေါင်းစုကဝင်ရောက်တိုက်ခိုက်ခဲ့ပြီးပြူစော်ရီကောင်းဆောင်ပါဝင်ပြူရှိဦးတည်ဆုံးပြီးလက်နက်ခေယံရှုကိုကာဝေးတပ်ဖွဲ့တွေကတင်ဆဲနိုင်ခဲ့ကြောင်းသိရပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်အော်ကြီးကြီးဝါအနီးမှာစက်တင်ဘာလ6ရက်နေ့မနေ့9နာရီခွဲဝန်းကျင်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနှင်းလာတဲ့အင်စီကားတစ်စီးကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့မှမိုက်ဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနှင်းလာတဲ့ဒိုယိုတာဖီကိုအမျိုးအစားကားကိုပေတနင်္သာရီလမ်းပိုင်အော်ဂျီဂျီရွာဖျားတောင်ချီအနီးမှာမိုက်ဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့တနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှသိရပါဗျ။တနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှပြောရေးဆိုခွင့်ရှိသူတို့ကလောလောဆယ်ကျွန်တော်တို့အတည်ပြုနိုင်တာကအရာရှိဘူကြီးအပါဝင်နှစ်ဦးတည်တယ်လို့သိရတယ်။နှစ်ဦးဒဏ်ရာပြေးထလို့ပေပြည်သူ့စေယုံကိုပို့လိုက်ရတယ်လို့ကြားတယ်ဆိုပြီးပြောပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်တွေတည်ဆုံမှုနဲ့ပတ်သက်ပြီးမစ္စမအနေနဲ့အတည်ပြုချက်ရရှိနိုင်ဖို့ဒေသရင်းသတင်းရှင်းမြစ်တွေထံဆက်သွယ်နေဆဲဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနှင်းလာတဲ့ကမိုက်ဆွဲခံရပြီးနောက်စစ်ကိုအဖြစ်ခြေလျင်စစ်ကြောင်းထိုးလာတဲ့တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တဲ့ကြောင်းသိရပါတယ်။စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဖြစ်တဲ့ဘလော့ဘာကဖတနင်္သာရီယူမနဲ့တောပုံကြီးအဖွဲ့တို့တိုက်ပွဲဖြစ်ပွားနေပြီးဘိတ်တနင်္သာရီလမ်းပိုက်မှာအရေးပေါ်လူနာတင်ရှင်နဲ့ခရီးတဲ့တင်ရှင်တွေကုန်ကားတွေပိတ်မိခဲ့ကြောင်းသိရပါတယ်ခင်ဗျာ။အခုဆက်လက်ပြီးမနေ့7နာရီထိရရှိထားတဲ့ငွေလဲနှုန်းဆွေဈေး73ဆွေဈေးနဲ့စားအောင်ဆွေဈေးတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒါတွေကိုတော့မှတ်မိသူကစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လုံသားလာစာနှုန်း2900ကျပ်ပြင်ပပေါက်ဈေး3540ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1542.6 ကျပ်ပြည်ပရောင်လုံသားလာစာနှုန်း2130ကျပ်ပြင်ပပေါက်ဈေး2540ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်ဈေး2256.9ကျပ်ပြည်ပရောင်လုံသားလာစာနှုန်း3118ကျပ်ပြင်ပပေါက်ဈေး3865ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်ဈေး59.2ကျပ်ပြင်ပပေါက်ဈေး100ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီတက်မဲ့ဈေး450.4ကျပ်ပြင်ပပေါက်ဈေး980ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီတက်မဲ့ဈေး22,6500ကျပ်ရွှေကုန်းတဲ့အတင်းတက်မဲ့ဈေး22,6500ကျပ်ပြင်ပပေါက်ဈေး36,300ကျပ်15ပဲ့ရီတစ်ချက်သားကိုစကောင်စီတက်မဲ့ဈေး23,2906ကျပ်ရွှေကုန်းတဲ့အတင်းတက်မဲ့ဈေး23,2906ကျပ်ပြင်ပပေါက်ဈေး34,100ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2495ကျပ်ပရီမီယံဒီဇယ်တလီတာကို2580ကျပ်အောက်တိန်92တလီတာကို2255ကျပ်အောက်တိန်95တလီတာကို2360ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစကောင်စီတက်မဲ့ဈေး4,250ကျပ်။ပြင်ပပေါက်ဈေးမှာတော့တပိတ်တာကို12,000ကျပ်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။
မီဇီမာနျူးစာဝါမီဇီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ